ဖေရှားဟာတဘာဝရဲ့အလှတဆဖြစ်ပြီးနုပြတည်ရင်ပြီးဆိုပြကြည်လင်းတဲ့အသားရေးကျမ်းမာတန်ဆွမ်းတဲ့စံကေတာနဲ့ပန်းနုတို့ရောင်လက်သက်ချေတဲ့အလှတော်ကိုဖေရှားကတလအတွင်ပေးဆွမ်းနိုင်မှာပါတမှုထူးကြသောတဘာဝရဲ့အလှတဆဖေရှား လာပါရှင်ဒေါက်တာမြန်မာကျမရဲ့ website ရဲ့ natural beauty program လေးကနေကြိုဆိုပါရစေကျမကတော့ beauty blogger ဖြိုးတိပိုင်နေဖြစ်ပါရစေဒီနေ့ကျမတို့ပြောပြမယ့်အကြောင်းအရာလေးကတော့အိမ်တိုင်းမှာအလွယ်တကူရနိုင်ပြီးတော့အသားရေအတွက်ကောဆန်သားအတွက်ကောထူးခြားကောင်းမွန်စေတဲ့ဆန်စည်းရည်လေးအကြောင်းပြောပြမှာဖြစ်ပါရစေ ဆန်စည်းရည်လို့ပြောတဲ့အခါမှာဟိုဒီ ဘလိုလောက်ရမယ်ပေါ့နော်ဒီတန့်စင်တဲ့ဆန်စည်းရည်လေးကိုဘလိုမျိုးလုပ်ယူကြမယ်ပြီးတော့ဘလိုအချိန်နေမှာသုံးလို့ရတယ်ဘာတွေလောက်ရမယ်ဆိုတဲ့ဟာလေးကိုကျွန်မပြောပြပေးပါမယ်အခုပထမဆုံးကျွန်မတို့ဒီဆန်စည်းရည်လေးရအောင်အရင်ဆုံးလုပ်လိုက်ပါမယ်ဆန်စည်းရည်ကိုတော့ကျွန်မတို့အိမ်မှာသုံးတဲ့အဲဒီလိုကျွန်မတို့စားရရိုးစားတဲ့ဆန်ပဲဖြစ်ဖြစ်ဆန်လုံးညိုပဲဖြစ်ဖြစ်ကြိုက်တ
အရင်ဆုံးတန့်အနေအောင်ရေနဲ့တစ်ဆင့်ဆေးချလိုက်ပါမယ်ဒီပထမဆုံးတစ်ဆင့်ဈေးချတဲ့ဟာစံစည်ရည်အစင်မဟုတ်သေးဘူးဒီစံရဲ့မရှိနေတဲ့အညစ်အကြေးတွေပေါ့နော်အဲ့ဒါတွေကိုဈေးချတာဖြစ်တဲ့အတွက်အဲ့ဒီရည်တရည်ကိုတော့တုံချလိုက်ပါမယ်ဒီတရည်တန်နေအောင်ဆေးပြီးသွားတဲ့တရေကြတော့တရေပြီးသွားတဲ့အခါကျတော့မှကျမတို့ဒီဆန်ရဲ့နှစပေါ့နော်ရေကိုထည့်ပေးရပါမယ်ဆန်တစရေနှစအဲ့လိုအချိုးလေးနဲ့ထည့်ပေးရပါမယ်ရေထည့်ပေးတဲ့အချိန်မှာတော့15မိနစ်လောက်ဒီဆန်ထဲကအာဟာရတွေစိမ့်ထွက်လာအောင်ကျမတို့ဆန်စည်းရေလေးကိုခဏလေးထားပေးရပါမယ်ဒီဆန်စည်းရည်လေးကဒါကျွန်တော်တို့ဒီဆန်ကိုရေစိမ်ပြီးတော့ဆန်ထဲကနေထွက်တဲ့အာဟာရလေးတွေကိုယူရဆန်စည်းရည်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ဒီအိမ်မှာကျွန်တော်တို့မြန်မာလူမျိုးတွေထမင်းကိုငှဲ့ပြီးတော့ချက်ပြီးစားကြရတယ်ပေါ့နော်အဲ့ဒီမှာဟိုထမင်းရည်လို့ခေါ်တဲ့ဆန်ထဲကထွက်တဲ့အရည်လေးတွေပေါ့နော်အဲ့ဒါကိုလည်းဆန်စည်းရည်နေရာမှာတူတူသုံးလို့ရပါတယ်သုံးရမယ့်အဆင့်တွေကအကုန်တူတူပါပဲဒီဆန်သူတို့ထမင်းရည်ရောဆန်စည်းရည်ရောကိုကျွန်မအခုနောက်ထပ်ဆက်ပြောမယ့်အဆင့်တွေအကုန်လုံးတူတူလုပ်ရပါတယ်အဲ့တော့ဒီဆန်စည်းရည်ပဲဖြစ်ဖြစ်ထမင်းရည်ပဲဖြစ်ဖြစ်သုံးလို့ရပါတယ်အခုကျွန်မဆန်လေးကို15မိနစ်လောက်ရေစိမ်ပြီးတဲ့အချိန်မှာတော့ဆန်စည်းရည်လေးရပါပြီ။ဒါပေမဲ့ဆန်စည်းရည်ရဲ့အာဟာရအကုန်လုံးပါဖို့အတွက်အောက်မှာအနေထိုင်လေးတွေအနေထိုင်နေတဲ့အာဟာရတွေပါဖို့ကျွန်မတစ်ချက်လောက်မှွေလိုက်ပါမယ်။မှွေပြီးသွားတဲ့အချိန်မှာကျွန်မဒီဆန်စည်းရည်လေးကိုစစ်ယူလိုက်ပါမယ်။အခုဒီမှာတန့်စင်တဲ့ဆန်စည်းရည်လေးရပါပြီ။ဒီဆန်စည်းရည်လေးကိုချက်ချင်းအသုံးပြုလို့မရသေးပါဘူး။ကျမတို့ဆန်စည်းရည်ကိုဒီရေကဲတက်တာထဲမှာပေါ့နော်အချင်းဖောက်တဲ့အနေနဲ့၃ရက်ကနေ၄ရက်ထိရေကဲတက်တာထဲမှာသူအေးအေးခံပြီးတော့ထားပေးရပါမယ်။အဲ့ဒီ၃ရက်ကနေ၄ရက်ထိအေးအေးခံထားပြီးတော့မှအချင်းဖောက်လာတဲ့ဒီဆန်စည်းရည်လေးကိုကျမတို့စကင်ပေါ်မှာကောဒီဆန်သားမှာပါအသုံးပြုလို့ရပါတယ်။အခုကျမကတော့ပထမဆုံးဆန်သားပေါ်မှာအသုံးပြုတဲ့အကြောင်းလေးကိုအရင်ဆုံးစပြောပေးပါဖြစ်ပါတယ်။ကျမတို့ဒီအချင်းပေါက်ထားတဲ့ဆန်စည်းရည်လေးရပြီဆိုလို့ရှိရင်သူ့ကိုသူ့ကြီးပဲတန်းပြီးတော့သုံးလို့မရပါဘူးသူ့ကိုသုံးတိုင်းသုံးတိုင်းမှာဆန်စည်းရည်တစ်စရေသုံးစပြန်ပြီးတော့ရောပေးရပါမယ်ဘာဖြစ်လို့လဲဆိုတော့ဒီဆန်စည်းရည်ရဲ့ပြင်အားကိုကျမတို့ရဲ့ skin တွေကခံနိုင်ရရှိဖို့ပါအဲ့တော့ကျမတို့ဒီရလေးကိုသုံးတိုင်းမှာရေအသစ်သုံးစပြန်ရောပြီးတော့သုံးပေးမယ်ဒီကျမတို့ဆန်သားကိုဘယ်လိုသုံးကြမလဲဆိုတာကိုစပြီးတော့ပြောပေးပါမယ်ကျမတို့ခေါင်းလျှော်လိုက်တယ်ခေါင်းလျှော်လိုက်ပြီးတဲ့အချိန်ကျရင်ရှမ်ပူနဲ့ခေါင်းလျှော်ချပလိုက်တယ်ပေါ့နော်ပြီးသွားတဲ့အချိန်မှာဒီဆန်စည်းရည်နဲ့တစ်ခေါင်းလုံးကိုဒီနှံ့နေအောင်လောင်းပေးတာပေါ့နော်နှံ့နေအောင်လောင်းပေးပြီးတော့ဥယျာပြားလေးကို7မိနစ်ခန့်ထားပြီးတော့အဲ့အချိန်မှာနှိမ့်နေပေးရပါမယ်နှိမ့်နေပေးပြီးတဲ့အချိန်မှာဒီတစ်ခေါင်းလုံးကိုရေသက်နဲ့ပြန်ပြီးတော့ဆေးချလိုက်ရပါမယ်ဒီဆန်စည်းရည်ထဲမှာ
ဥယျာဉ်အတွက်ပရိုတင်းဓာတ်တွေအများကြီးပါတဲ့အတွက်ဆန္ဒကိုပြန်လည်ကျန်းမာတန်ဆွမ်းလာစေတယ်ပြီးတော့ဆန္ဒကိုတောက်ပစေတယ်သပင်ကျွတ်တာကိုကာကွယ်ပေးပြီးတော့သပင်အစ်စ်အစ်စ်ကလေးတွေပြန်ပြီးတော့ပေါက်လာစေဖို့သူကအားပေးတယ်ပေါ့နော်အဲ့ဒီအတွက်သပင်ရမ်းကျွတ်လို့စိတ်ညစ်နေရတဲ့သူတွေအတွက်ဒီဆန်စေးရည်လေးကိုအသုံးပြုတာအရန်ကိုအဆင်ပြေပါတယ်ကျမတို့ဒီဟာလေးကိုတစ်ပတ်မှာနှစ်ချိန်ရနေသုံးချိန်အထိအသုံးပြုလို့ရပါတယ်အခုကျမဆန်စည်းရည်လေးကိုအသားအီပေါ်မှာသုံးတဲ့နည်းလေးကိုပြပြပေးပါမယ်။ခုနကတော့ကျမတို့ဆန်သားမှာအသုံးပြုသလိုပဲဒီဆန်စည်းရည်လေးတစ်စရေသုံးစပြန်ရောပြီးတော့ဒီရေရောပေးရတာပါတယ်။ရေရောပြီးတော့ကျမတို့ဒီဂွန်းစာလေးနဲ့ပေါ့နော်မျက်နှာပဲဖြစ်ဖြစ်ခန္ဓာကိုယ်ပေါ်မှာပဲဖြစ်ဖြစ်ဒီအနက်လိုက်ပြီးတော့လိမ့်မယ်ဒီလိမ့်ပြီးတဲ့အခါကျလို့ရှိရင်10မိနစ်လောက်ထားပြီးတော့ဒီ circular motion လေးနဲ့ပေါ့နော်စဝိုင်းပုံစံလေးနဲ့ဒီခန္ဓာကိုယ်ရင်းမျက်နှာတွေကိုသွေးလည်ပတ်မှုကောင်းအောင်နှိပ်ပြီးမယ်နှိပ်ပြီးတဲ့အခါကျလို့ရှိရင်ရေနွေးနွေးလေးနဲ့ပြန်ပြီးတော့ဆေးချပေးရပါတယ်။ဆန်စည်းရည်ရဲ့အကျိုးသက်ရောက်မှုတွေကအသားရည်ကိုကြည်လင်တောက်ပစေတယ်ပြီးတော့ဒီကျမတို့အသားရည်ရဲ့ကျုံနိုင်ဆက်နိုင်ဆွဲရပါတော့အဲ့ဒါလေးတွေကိုပုံမကောင်းမွန်လာစေတယ်ကျမတို့ရဲ့ skin ရဲ့ရားရနာတွေညင်မြန်းနာတွေရောင်ရမ်းနာတွေကိုသူကတက်တာစေတယ်ဒီကျမတို့မျက်နှာမှာရှိတဲ့ချွေးပေါက်ကလေးတွေကိုသူကကြုံပြီးတော့မျက်နှာရဲ့ pH balance ကိုညှိပေးတယ်ပြီးတော့သူကအစိတ်တောက်တွေဒီ skin မှာရှိတဲ့အစိတ်တောက်တွေကိုဖျက်ရှားပေးတယ်ဒီအသက်အရွယ်ကြောင့်ဖြစ်လာတဲ့မဲဆက်တွေမဲကြောက်တွေတင်းတိတ်တွေကိုလည်းသူကဟိုတက်တာပျောက်ကင်းစေတယ်ပေါ့နော်အဲ့လိုအကျိုးသက်ရောက်မှုကောင်းလေးတွေရှိတယ်ဒီဆန်စေးရည်ကကျမတို့ဒီ skin ပေါ်မှာအသုံးပြုလို့ရပါတယ်ဆန်စေးရည်ကိုအသုံးပြုရမယ်ဆိုလို့ရှိရင်ဒီကျမတို့လိုအပ်တယ်လို့ပေါ့နော်နေ့တိုင်းလည်းအသုံးပြုလို့ရပါတယ်အခုဒီကျမတို့ဆန်စေးရည်ပေါ့နော်သူ့ရဲ့အဓိကအရေးကြီးဆုံးကတော့ဒီဆန်စေးရည်စရေတန့်သုံးစပေါ့နော်အဲ့ဒါလေးပြန်ပြီးတော့ရောရောပြီးသုံးပေးဖို့မမေ့ပါနဲ့လို့ကျမမှာခြင်းပါတယ်အခုဒီဆန်စေးရည်လုံနီးလေးတွေအသုံးပြုနီးလေးတွေကတကယ်လည်းအသုံးဝင်မယ်တကယ်လည်းအကျိုးရှိမယ်လို့ကျမမျှော်လင့်ပါတယ်ကြီးစုပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ရှင်